မြန်မာနိုင်ငံသူနိုင်ငံသားပေါင်းပင်အတီအသွေးတွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကစုမုံကောင်းတောင်းပေးလိုက်ရပါတယ်ရှင်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျွန်မမျိုးတော်ရပါပထမဆုံးတင်ဆက်ပေးမှာကတော့ပြည်အောင်စုဝင်းကြီးချုပ်မန်းဝင်းခိုင်တန်ကသက်ဆိုင်ရာတိုင်းရင်းသားတော်လိုင်းရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးလက်နက်တပ်ဆင်မှုတွေစတင်လှုပ်ဆောင်နေပြီလို့ပြောကြားလိုက်တဲ့သတင်းမှအမျိုးသားညွန့်ရေးအစိုးရပြည်ထောင်စုဝင်းကြီးချုပ်မန်းဝင်းခိုင်တန်က PTF ဖွဲ့စည်းတာတနှစ်ပြည့်အဖြစ်ပြောကြားတဲ့မိန့်ခွန်းမှာသက်ဆိုင်ရာတိုင်းရင်းသားတော်လိုင်းရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီး PTF တွေကိုလက်နက်တပ်ဆင်မှုတွေစတင်လှုပ်ဆောင်နေပြီလို့ပြောကြားလိုက်ပါတယ် ပြည်သူ့ကာကွယ်ရေးတပ် PTF ဟာတတိုင်းတပြေလုံးအတိုင်းအတာနဲ့ခြုံငုံပြီးစစ်သေးတာကြီးများစစ်သေးတာခွဲများအထူးစစ်သေးတာများကိုဖွဲ့စည်းဆောင်ရွက်ထားနိုင်ပြီဖြစ်သလိုတိုင်ရင်တပ်ဖွဲ့များကိုလည်းသက်ဆိုင်ရာတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများနဲ့ပူးပေါင်းပြီးစုဖွဲ့ဆောင်ရွက်မှုတွေလက်နက်တပ်ဆင်မှုတွေဆောင်ရွက်နေပြီလဲဖြစ်ပါတယ်လို့ပြည်ထောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းကပြောကြားလိုက်တာပါ ပြည်သူ့ကာကွယ်ရေးတပ်ကမွေးထုတ်ပေးလိုက်တဲ့ပြည်သူ့သားကောင်သူရဲကောင်းတွေဟာတတိုင်းပြည်လုံးအနှံ့ဖြတ်ချက်ရောက်ရှိပြီးအကြမ်းဖက်ဆက်အာဏာရှင်ကိုအမြင့်ဖြတ်ချိန်မုံ့ဖို့အတွက်ဒေါ်လာရင်းမှာယုံကြည်ချက်ခိုင်မာစွာပါဝင်နေကြပြီလို့ပြောထားပါတယ် ပြည်သူ့ကာကွယ်ရေးတပ်2008ကနေမဖြစ်ဖြစ်တဲ့နီးလန်းတွေနဲ့အပိတ်ကူညီဝမ်းရံပေးကြတဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများ ERS များကိုအထူးပင်လေးစားကျေးဇူးတင်ရမှာဖြစ်ပါတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ကပြောကြားလိုက်ပါတယ် ဒါပြင်တနည်းပြမြောက်တဲ့အထိစိတ်ဓာတ်ကျဆင်းခြင်းမရှိဘဲတက်တက်ကြွကြွရွရွချွန်ချွန်လှုပ်ဆောင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေကိုပြည်ထောင်စုဝန်ကြီးချုပ်ကချီးကျူးဂုဏ်ပြုထားပြီးဆီယနာရှင်စနစ်ချုပ်ငင်းကပြည်သူအားလုံးလိုလားတောင်းတနေတဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ထူထောင်နိုင်ရေးအတွက်ဆက်လက်တိုက်ပွဲဝင်နိုင်ဖို့အတွက်လည်းစုမုံကောင်းတောင်းပေးထားတာတွေ့ရပါတယ် ဆက်လက်တင်ဆက်ပေးမှာကတော့အမျိုးသားညွန့်ရေးအစိုးရက CDM တွေကိုဖိနှိပ်မှုပြုလုပ်နေတဲ့နန်း CDM ဝန်ထမ်းအရာရှိ 89 ဦးကိုအမြင့်ပြတ်စာရင်သွင်းပြီးရာထူးကထုတ်ပယ်လိုက်တဲ့သတင်းမှ အမျိုးသားညွန့်ရေးအစိုးရက CDM တွေကိုဖိနှိပ်မှုပြုလုပ်နေတဲ့စိုက်ပျိုးရေး၊မွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာန၊ဒေသသေးတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာန၊မွေးမြူရေးနဲ့ကုသရေးဦးစီးဌာနတို့မှနန်း CDM ဝန်ထမ်းဦးစီးအရာရှိနဲ့အထက်အရာရှိ89ဦးကိုပြည်ထောင်စုဝန်ကြီးမန်ဝင်းခိုင်တန်းအမိန့်နဲ့အမြင့်ပြတ်စာရင်းသွင်းပြီးရာထူးကထုတ်ပယ်လိုက်တယ်လို့သတင်းထုတ်ပြန်လိုက်ပါတယ် ထုတ်ပယ်ခံရသူတွေကကျေးလက်သေးတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကအရာရှိ 60 ဦးဖြစ်ပြီးတော့မွေးမြူရေးနဲ့ကုသရေးဦးစီးဌာနကအရာရှိ 29 ဦးဖြစ်တယ်လို့ဖော်ပြထားပါတယ် အမြင့်ပြတ်စာရင်းနဲ့ရာထူးကထုတ်ပယ်ခံလိုက်ရသူတွေက CTM ဝန်ထမ်းတွေကိုဖိအားပေးတာ၊ချိန်ချောက်တာ၊ရာထူးထုတ်ပယ်တာ၊တရားစွဲတာ၊ပြန်ဆက်ရမလိုတော့တဲ့ချင်းငွေတွေကိုအတင်းအဓမ္မပြန်လဲပေးဆောင်ခိုင်းတာအစရှိတဲ့ဖိနှိပ်မှုအမျိုးမျိုးကိုလှုပ်ဆောင်နေတာဖြစ်တဲ့အတွက်ကြောင့်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ် အမျိုးသားညွန့်ရေးအစိုးရဝင်ကြီးချုပ်ရုံးအနေနဲ့လည်းအောက်တိုဘာလမှာစတင်ပြီးအမေအာဏာဖီဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်ခဲ့ကြတဲ့ဝင်ကြီးဌာနမှာဖွဲ့ရသေးသောဌာနအသီးသီးမှနိုင်ငံဝန်ထမ်းသူရဲကောင်းတွေရဲ့လူမှုဖူလုံရေးလုံခြုံပေးကင်းရေးနဲ့ဖိအားကင်းစင်ရေးတို့အတွက်အလေးထားဆောင်ရွက်နေတယ်လို့ဆိုထားပါတယ် အခုတင်ဆက်ပေးမှာကတော့မဟာမိတ်ရဲဘော်တွေအပေါ်ညီကိုရင်းစိတ်တက်မွေးမြူပြီးတသွေးသသားတဲ့ရှိချောင်းဖော်ပြရမယ်လို့ PTF ရဲဘော်တွေကိုကာကွယ်ရေးဝန်ကြီးဦးယူမွန်ပြောကြားလိုက်တဲ့သတင်းမှာဒေါ်လာရင်းစင်ရွေရမှာ PTF ရဲဘော်တွေနဲ့လက်တွဲရှေ့ဆောင်တိုက်ပွဲဝင်နေတဲ့မဟာမိတ်ရဲဘော်တွေအပေါ်မှာလည်းညီကိုရင်းစိတ်တက်မွေးမြူပြီးတသွေးသသားတဲ့ရှိချောင်းဖော်ပြရမယ်လို့ PTF ရဲဘော်တွေကိုအမျိုးသားညွန့်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးယူမွန်ကပြောကြားလိုက်ပါတယ် ပြည်သူ့ကာကွယ်ရေး တပ်မတော် PTF တီထောင်ခြင်းတနှစ်ပြည့်ဖြစ်တဲ့ဒီနေ့မှာ PTF ရဲဘော်တွေအတွက်အမှာစကားပြောကြားရမှာအခုလိုမျိုးထည့်သွင်းပြောကြားလိုက်တာပါ ဒေါ်လာရေးတွင်ချဆုံးခဲ့တဲ့ရဲဘော်တွေခြေလက်အင်္ကာဆွန့်လူခဲ့ရတဲ့ရဲဘော်တွေကိုပဲဖြစ်တယ်သူတို့အားလုံးဟာပြည်သူသူရဲကောင်းတွေဖြစ်အစဉ်မြဲမော်ကွန်းတင်ဂုံပြုရမယ့်ပုံကိုယ်တွေဖြစ်တယ် ဒီလိုတော်လှန်စစ်ကိုထိထိရောက်ရောက်ဆင်နွှဲနိုင်ဖို့ဆိုတာပြည်သူတွေရဲ့အားပေးထောက်ခံမှုပြည်သူတွေရဲ့စွန့်လွတ်အနစ်နာခံမှုဟာအဓိကကျတဲ့ဆိုရလဲမမေ့မလျော့ရှိရမယ်
Ngaro tamaro anine, pidu jesugo, se utei tabi, pidugo yojore, pidugo nakane, pidugo kakwe sao shoute tamaro piao, mamme maton josa di sao jabu, lorelo, uyi monga pioja tabare. Tabi, ana tain you get it, ten hit or gala at twemabe, zwem shobe, lambo topi at the sun, sana piani de lungere, a mule the mire, a jansagandre ma a chok now kaya, nyumba nesa kayare, yebore, a jamba sekansu yet, tapiamu, mishomu, a jampamugo, nesa yesa kane yabime, pity afnet, don't like yebo, abe takamu, mapiate, jelani, tayenda pidure, the changa a jamba sekansi leakan pipime, a jampamu. Matatilo, Sekansigo, Songquabi, Pidune, Pupang Lare, Tamroda, Pidu ye tapuri alonga, Alemia Puyame, Pidure, Pietello, Ujimoga, Tetum, Pioja, Tara, Tuyabare. Moso signed in Sodalobe, BTF Yebomia and Ninele, Tane Adun, Titane, Say ye a Dujo, Say ye a Dapjena Miale, Sibu Yashibi, Piapare. Piaujase, Losha se yama, Bomo Johnson, Pinabi, Yandugo, Atina, on Takai Nine, Yebori, Pilabi, Lule, Jongjide, Yeboruye, Swansang, Mujao, Donetacha, E. Apjongji, Nide, Sekansi, Daha, Seda, Ayale, Payopay, Pyogwe, Nevisura, Titare, Dichema, Yandugo, Anama Pebe, Pitu Shemama, Se Anna Shenwe, Dutau, and Yankane, a Chainti, a Samapia, a Shame, Takai Jabo, Chainha, Yashi. Labilo Ujimoga Pyoware. Piduga way tapwe PTF to Nine Sepa Sanya Chenwane Sigam Miago Lesa Lina Jayan. A chame a sensego nakan jayane three wiriane nyabenyago gang atong cha jayan atole piranzo wenji ujimoga taitun pyoja tara to yabare. Selatan Sapi Magaro, Pidu Kansi, Shilla, Adun, Mahapuha, Aya, Ata, Chene, Atasia Muri, Shine, Bilu, Kagwe, Winji, Uyumu, Pioja, like that, Rima. Pidu Kansi, Shilla, Da, Kala, Adun, PTF, Diga, Jabba, Sekansigo, Mahapuha, Aya, Ata, Chene, Atasi, Yashi Muri, Shita, Bilu, Amuda, New Year, Soya, Kagwe, Winji, Tana, Pirazu, Winji, Uyumu, Pioja, like Bari, Mila, Naya, Soye. PTF Ditauna Tanip GB Majakan Pitu Kukan Dun Lance Senwe Lara Shila Pirome Akuche Soye Nebiro Jango Mandale Apawe Danangalo Adaindane Gien The Nama Paute Niam Shirobu Danangalo Adaindane Dida Napiama Dabiane Senwe Sepwe Sura Sekansi Takama Matai Pubu Daga Janoruya Mahapuhaya Adacha Mahapuhaya Atasi Yashimulo Shumire Sekansi Kurile, Mahabuha Paima through a yen navy sura kangang tire, Eritra tapa mumu shani relo kagwe wenji tana, Pirazo wenji uji munga, Kete Tarin tana in interview ma chetun pioja like daba. Leshi chemaro, say ye a ya somo taincho tana in a tedari shi navy piedalo, Ocho y adole, Pidu gagwe a puerish, puer sibi low sound nirelo so tabare. Lumyang name is Sora, Tenoro Nale Raga. Number teacher, Kobaka Nibiro, say ye a ya gang out tencho somo nayame. A two the pin a ye jire lama jire. When boundary, Darigo gang out somo tanine did that piame. Number near Chagaro, Sekansi ye ocho yego pio pia piro. Pidugaway ana, Dagole, disau nayame soro. Lumyang name you look yome soye. De engayan nakugo, piesombo, lo alle melo, Teno, Miamarelo. Ujimoga, Piovare. Say ye a ya, type where a pientan nide, Sagain tine, Mokuita, a trinuga, Nemia somo tanine, Tidarima, Gagway tapuerine, say ye, Puhari, Quake, Sawyanidelo, so tavare. Dabian, change of command go, Tisaubi, Puhamia or season regole, let to account a ponine, so we do, Pirazo, Winjiga, Pioja, Tara, Duyavare. Selected Sapi Magaro, Time Yaman Nesaga, Mero Sega Ye Pekanshin, Doctor Cynthia Mango, Natal Nasan Ne, Dangoria Nanga Ye, Gwantu Luokoye Suyashi Gere Suretrima. Time Yaman Nesaga, Mero Sega Ye Pekanshin, Doctor Cynthia Mango, Natal Nasan Nakuneta, Dangoria Nanga Ye, Noble Suapie, Gwantu Luokoye Su Chimian Lightello, Su Yuite Ye Pue, May 18th Memorial Foundation Ga, May Tonga Ga Jenya Gebare.
Dr. Cynthia Manga, Time Yaman Nesama, Meron Segan Titanga, Yama Doka Terine, Shwebyang Lota Reye, Jama Ye Sanya Kuni Taupan Nijin Pipi, Ludachan Sana Mukuni Taupan Murema, Yama Doka Terigo, Ketin Nangere Pi, Yama Yena Katam, Yolin Jetri Pilla Jaune, Democracy, Lukuin Yene, Yenjaye Tamurebo, Kuni Taupan Mureja, Jesu Tinjaule, Su Yeje Yepwega. ဆိုပါတယ်ဆုချင်းမြင့်ခံရတာနဲ့ပတ်သက်ပြီးတော့ဒေါက်တာစင်တီယာမောင်ရဲ့ကျူပန်းလှုပ်ဆောင်ချက်များတာမကစေခန်းဝန်ထမ်းတွေမိဖက်ဖွဲ့စည်းတွေရဲ့ကာလရှည်ကြာပြိပခန်းနဲ့စင်ရဲမွဲတေမှုတန်ထိခိုက်ခံစားခဲ့ရတဲ့ပြည်သူတွေအပေါ်ပူပေါင်းပါဝင်ကူညီထောက်ပံ့မှုတွေအတွက်ရရှိခဲ့တဲ့ဆုဖြစ်တယ်လို့မေရော်စေခန်းကထုတ်ပြန်ပါတယ် တောင်ကိုရီးယားနိုင်ငံရဲ့နိုဘယ်ဆုဖြစ်လူသိများတဲ့ကွမ်ချူးလူအခွင့်ရေးဆုကိုဆရာနာရှင်သမရာချန်တူဝမ်လက်ထက်1981ခုအရှစ်ဆယ်ပြည့်နှစ်မှာဖြစ်ပွားခဲ့တဲ့ကွမ်ချူးမြို့ဒီမိုကရေစီလှုပ်ရှားမှုကိုအစိုးရစစ်တပ်ကပြည့်ခွန်းဖြိုခွန်းခဲ့ရမှာလူ200ကျော်တည်ဆုံခဲ့ရတဲ့အတွက်အောက်မေ့ဖွဲ့အဖြစ်မေ18မီမိုရီယယ်ဖောင်ဒေးရှင်းအဖွဲ့ကိုတည်ထောင်ကနှစ်ထောင်ခုနှစ်မှာ
to Huanga, Lumio Pansong, Bada Pansong, Pangune, Siana Shimipia Chimoye, Lutus and Apia Puetrinugo, Sue Seaton, Sapimawe Pipari. Sagain Dine, Yamabin Kayanega, Yamabin Shay Channel, Selenji Miao Channel, Pupan Tare, Yuabansong, the Basic Jangale, Dine Manema, Siana Shin Sanji, Lea, Nasat, Tayemia, Sanapia Puego, Pulo Kejabare, Sanapia Pidurega, Nui Uta PTF, Dolai, a song that a two cheater, Sore Sadari, Kain Swebi, a Tempest Siana Shin Cha, Shangi Hitri, Tanune, Sanapia Cheater, Lele Gejaraba. Sagain Dai, Moya Munema, a jumper, Siana Shin Cha, Shongi, Sanabia, Chita, the Wigo, Dinni Munema, Pulo Kejabare, Sanabia Puego, Akatane, Moya Lungemia, Siyonga, Lungeri, Usang, Pulo Kejara, Pipiro, Sanabia, Donna, Lungeriga, Freedom is not free, Lumia Musura, Lagamaya, Busure, Sada, Go, Kain Swebi, Sanabia, the way Pulo Kejaraba. Sagain Dine, Shibu Mune, Jiwa, Diwaga, Pidurega, a jumper set at Sanji, Chita Sana Piabuego, Dinema Pulo Kejabare, Sanabia Pidurega, Muda, Nui, Soyago, Taukane, Sadari, Gain Sound Tadalu, a jumper set at Jashawi Hitri, Tanune, Chita Sana Piagejaraba, Tagaro, Milan Gayani, Trinune, Lucho Sanapia Puetrinugo, Susi Tinsa Pigerabe Pipare, Jesu Demarishin.